င်းလို့ပြောရလို့အဲ့လူကတကယ်ဝင်စားရင်နောက်ပါအဲ့လူမခေါ်ဘူးစားပါအောင်လို့အလောက်ထိအစားဆုံးနဲ့ပတ်သက်ကွာတိရမလားဟိုကမဖြစ်ဘူးလူအဲ့လူတယောက်ကိုမုံခင်နဲ့မခင်ဘူးဆိုတာမုံအဲ့လူကိုမုတ်ကျွေးရဲ့မကျွေးဘူးနဲ့ပဲဆုံးဖြတ်လို့ရတယ်ဘာလို့လဲဆိုတော့မုံကမုံမခင်တဲ့သူဆိုလို့ချင်းနေကြသည့်တစည်းအောင်မကျွေးဘူးညလုံးဝမကျွေးရလက်ရှိမှာတော့ဇလန်းတွဲအစ်တစ်ခုဝင်နေပါတယ်အချစ်ဆုံးသူရဲ့အထုပ်ပတိပေါ့နော်အိဇက်ကဇလန်းတွဲလေးရိုက်ပါတယ်ရှင်အဘလူရဲ့ဟောလေးစိတ်တက်သူအကြောင်းသူပေါ့အဲ့လိုမျိုးစိတ်ကြောင်းသူအဲ့လိုနည်းနည်းတီတီနဲ့အဲ့လိုမိဘအုပ်ထိန်မှုအောက်မှာအဲ့လိုနည်းနည်းတင်းတင်းကြပ်ကြပ်လေးနေရတဲ့ main character တန်းနေရပေါ့ချစ်ကားလေးဟိုလိုမျိုးအလွန်ဟိုတနာစရာကောင်းတယ်ပေါ့နော်နားစရာလည်းကောင်းတယ်မုံမုံကာရတာတော့မဟုတ်ပါဘူးဒီထဲမှာပါရလို့တောက်ထက်ကာရတာတခုကလည်းတနာစရာလေးပါလို့မုံဆိုရင်အဲ့လိုဖက်ပြီးတော့မှလေးစိတ်ထဲမှာနင်းနေဖြစ်သွားရဲ့စားတော့ရမ်းကြိုက်တယ်ဘလဘလောက်ကြီးလဲဆိုလို့ရှိရင်အဲ့လိုငငယ်တော့ဆိုကလေးဆန်တဲ့ရွယ်ပေါ့နော်နောက်ခုက38ကျော်သွားပြီဆိုတော့32ထဲမှာဆိုတော့လည်းရင်းကျက်သွားပြီဒါပေမဲ့ငငယ်တော့ဆိုရင်10ကျော်သက်ရွယ်တော့ဆိုလို့ရှိရင်တခုစားနေလို့အဲ့လိုမျိုးမကောင်းတက်လို့ပေါ့နော်အော်စားပါအောင်လို့ပြောရလို့အဲ့လူကတကယ်ဝင်စားရင်နောက်ပါအဲ့လူမခေါ်ဘူးစားပါအောင်လို့အဲ့လောက်ထိအစားဆုံးနဲ့ပတ်သက်ကွာတိရမလားဟိုကမဖြစ်ဘူးလူအဲ့လူတယောက်ကိုမုံခင်နဲ့မခင်ဘူးဆိုတာမုံအဲ့လူကိုမုတ်ကျွေးရဲ့မကျွေးဘူးနဲ့ပဲဆုံးဖြတ်လို့ရတယ်ဘာလို့လဲဆိုတော့မုံကမုံမခင်တဲ့သူဆိုလို့ရှိရင်နေကြသည့်တစည်းအောင်မကျွေးဘူးကွာလုံးဝမကျွေးရအဲ့လိုခမင်းစားနေလေအဲ့တိုင်းပဲမျက်နှာပြောင်ပြောင်ပဲစားလုံးဝဘသူမှလေးစားပါအောင်လည်းမပြောဘာမှမပြောဘူးအဲ့လိုကိုမခင်တဲ့လူမချစ်တဲ့လူဆိုလို့ရှိရင်အမေမောင်ကစားလိဒါမုံမုတ်တေးစားလို့ရရလို့ပြောလို့ရှိရင်သိကြရဲအဲ့ဒါမုံအယံကိုတကယ်ကိုနှစ်နှစ်လို့လို့နှစ်နှစ်ပေါ်ပေါ်နဲ့ချစ်တဲ့ခင်တဲ့သူဆိုတာအယံတည်တာအဲ့လိုမျိုးဆုံးဖြတ်လို့ရရပါဘောနော်မုံစားနေတဲ့စားတော့ကိုစားရင်မောင်ကဒီအိမ်မှာဆက်မစားတော့ဘောနော်ကြွေးလိုက်တာအဲ့လိုမျိုးဩတော့စားပေါ့လူဆက်မစားပြစ်တော့ဘောမောင်ကလူမျိုးငငယ်လေးတွေကလည်းကြောင်းတက်တယ်ကလူမျိုးသူများနဲ့ထမင်းညိုင်ရှယ်ပြီးမစားဘူးကိုယ့်ကိုအမေထည့်ပြီးရထမင်းညိုင်ကိုတယောက်တည်းပဲစားရဲပြီးရလူမျိုးအဲ့လိုဟင်းနေပါရဲ့အဲ့အအများကြီးချက်ပြီးရဲ့အဲ့လိုမျိုးအမြဲချက်ပြီးရဲ့ခါကျတော့တကယ်ချင်းမျိုးပေးလိုက်ပေးတယ်ပေါ့နော်အဲ့လိုသူများဟင်းကို share ပြီးစားရတာမရှိဘူးမဟုတ်သူများမို့ဘယ်တော့မှမတောင်းစားဘူးတစ်ခါမှမတောင်းစားဘူးငငယ်လေးတွေကအခုချိန်ကြီးခါမှလေဟဲ့စားချင်လိုက်တဲ့ကြွေးပါအောင်လို့မပြောတစ်ခါမှဟာငငယ်လေးတွေကမရှိရတစ်ခါမှဘသူစီကမှမဟုတ်ကိုမတောင်းစားဘူးအဲ့လိုသူများကစားနေလို့ဟဲ့စားချင်လိုက်တာဆိုပြီးရဲ့အဲ့လိုမျိုးရရှာတန်နေမယ်ဒါမှမပြောဘူးအဲ့ဒါကိုမှတ်ထားပြီးတော့အဲ့လိုမျိုးဟို Facebook မှာဆိုလို့ရှိရင်တခုတွေ့ရဆိုလို့ရှိရင်အဲ့လိုပဲမှတ်ထားတယ်သူများကစားနေရတွေ့ရင်မှတ်ထားပြီးတော့တောင်းဝယ်စားရတယ်အဲ့လိုမျိုးအဲ့လိုမဟုတ်ပါဘူးဒီအိုင်းမဲ့မောနည်းနည်းဟိုလိုဟိုငငယ်လေးတွေအလိုနည်းနည်းတိတိတန်တန်ဖြစ်တာအဲ့လိုမျိုးဖြစ်တာချင်တယ်အဲ့လိုကြောက်မှဆိုလဲဒီအိုင်းမဲ့အဲ့လိုမုံမုံပစ္စည်းဆိုရင်ထိလိုက်ရင်မုံတိရအဲ့လိုဒီနားလေးမှာမောထားခဲ့ဆိုတေးကြရအဲ့နာမှာအဲ့တိုင်းလေးပဲအဲ့တော့နည်းလေးတက်လေးပဲရွှေ့တည်ရဲအဲ့လိုမျိုးအဲ့တော့ဟိုအိမ်မှာထမင်းပကံဆိုလို့ရှိရင်လည်းအဲ့လိုအမေကဟိုကိုယ်ပုံစံကိုယ်အတွက်လေးပကံလေးနဲ့ပေါ့အဲ့လိုတည်တဲ့အဲ့တော့ကိုယ်ပစ္စည်းဆိုရယ်စိတ်ကလေးဖြစ်နေရချင်တယ်အဲ့တော့ကိုမုတ်ဆိုလည်းမကြွေးဘူးပေါ့သူများမုတ်စီလည်းတမ်းမတောင်းစားဘူးပေါ့အဲ့လိုမုတ်ဆိုလို့ရှိရင်လည်းလို့အရှံပဲမုတ်ချင်းနေဆိုတာမုတ်ကိုသုံးစင်ချင်းနေနဲ့အဲ့လိုအရှံပဲဝယ်ပေးထားပြီးသားအဲ့လိုသူတို့လည်းလာမထီးဘူးအဲ့လိုကုံဝိုင်းအောင်သူတို့အမြဲဝယ်ဖြည့်ပြီးနေကိုယ်ကုံဝိုင်းအဲ့လိုပြောစရာမလိုဘူးပေါ့နော်ဒါပေမဲ့အိမ်မှာရှိတဲ့လူကြတော့ကိုယ့်ရဲ့ဒါမိသားစုပဲပြီးရင်ကို့အိမ်ကအဲ့လိုခလေးတွေပေါ့နော်ဟိုဘယ်လိုမလဲအိမ်မှာကုလုပ်ပေးရဲ့ညီမလေးတွေပေါ့ဝန်ထမ်းတွေဆိုလို့ရှယ်လေဒါကကိုချစ်လို့ခင်လို့ရေးဆက်ပါလို့အတူတူကိုနဲ့အတူတူနေရဖြစ်တဲ့အတွက်သူတို့ကြတော့ကို့မုံစားလည်းဘာမှမပြောဘူးလေအော်ဟိဆာဆာတမီးဆာပေါ့အဲ့လိုပြောတာပေါ့အဲ့လိုတမီးလို့ပဲခေါ်တာပေါ့အကုန်လုံးအာတမီးဆာအဲ့လိုပဲပြောတာပေါ့ဟိုလိုမသိရဲ့လူတွေပေါ့အဲ့လိုမျိုးကိုနဲ့တိတ်ပြောလဲတိတ်လည်းမခင်ဘူးပေါ့မတိတ်မခင်ဘူးဆိုရင်တော့အဲ့လိုဖြစ်တာပါအိမ်ကလူတွေကတော့ဟိုမိသားစုတကယ်မိသားစုပဲဖြစ်ဖြစ်တွေ့ရင်တိုင်းနေပဲဖြစ်ဖြစ်တစိမ်းပဲဖြစ်ဖြစ်ဒီကိုအိမ်မှာလာပြီးတော့ကိုနဲ့ရေဆက်ရှိလို့ဆုံသွားရလူပဲဖြစ်ဖြစ်အဲ့လိုမစားနဲ့လို့မပြောစားပဲလို့ပြောပါတယ်အချက်စားဖြစ်တယ်ကိုဗစ်တော့ဆိုတောက်လျှောက်ကိုယ့်ကိုဟင်းချက်စားခြေလေးကြောင့်သားပဲတိတ်မချက်တာအဲ့လိုဟိုခြေလေးကြောင့်သားမစားလို့လေကျန်တဲ့အဲ့လိုဟိုပဇုံကြီးကြီးကကြက်သားကြက်ဦးဘဲဦးကတော့အကြိုက်ဆုံးပဲဘဲဦးရွှေဖုံတီးဂေါ်ရခါတီးကြော်ကတော့ကဘာမှအကြိုက်ဆုံးဆိုတော့ပြီးငါးကြော်နှက်အဲ့ရတော့ခဏခဏချက်စားပါဆိုတော့မုံတို့ရကနည်းနည်းအဖိုးတွေအဖွားတွေကနည်းနည်းရှေးဆန်နေတဲ့မှာပါတော့အဖွားကလည်းမြန်မာမုံပေါ့ဒိန်ကြီးကလွယ်လို့အိမ်မှာမြန်မာမုံစားခြင်းအိမ်မှာအကုန်လုံးကွက်ကိုလှုပ်ကြအိမ်ကမိသားစုတွေပဲလှုပ်ပြီးတော့ဒါမုံပိုင်းနောက်ပဲဖြစ်ဖြစ်ထန်းသီးမုံပိုင်းညဘာငါပြောမုံဖတ်တော့ပါအစုံလုံးကအိမ်မှာပဲဟိုအတော်တွေလည်းများတာပေါ့အဲ့တော့အကုန်လုံးပဲကိုယ့်ဘာသာကိုလှုပ်ပြီးတော့စားကြတာဘယ်တော့မှအပြင်းနေဝယ်စားရဆိုတာမရှိဘူးသူများကြီးလူမျိုးလေဟေးနေခင်းမဲ့မုံတက်လာပြီတရေပြင်းမုံကျွေးရပေါ့နော်အဲ့လိုမရှိဘူးဒိန်ရင်တဲ့တစ်ခုပဲဝယ်စားရတယ်ကျန်တာဆိုငငယ်လေးတဲ့အိမ်မှာအကုန်လုံးတက်ရတယ်အဲ့လိုမိုဘိုင်းနောက်ဆိုလို့ရှိရင်လည်းအဲ့လိုဘီးလေးနဲ့ဘလို့ပုံသွင်းရမှာအဲ့ဒါအစားလို့မျိုး၅လောက်ခရေကစတင်ရတပြက်စီလဲရင်ဟိုဖမ်းပလန်မလဲရဘူးဖီပြီးတော့လဲရရဲတပြက်စီကိုဘလို့လေးထားရရေဦးဆိုဘလို့ပုံစံထားရရဲပြီးရင်ထမင်းစားလို့ရှိရင်ဒီလက်စစ်လေးတွေကိုကြော်ပြီးတော့ထမင်းလုံးမပေနေရဘူးအာပြီးရင်ဟင်းညိုတောင်းရင်ပလပ်မမီရဘူးငပြည့်ချိုထဲငပြည့်ချို
ကြုံလို့ရှိရင်အဘာဒီဘာကြီးထည့်ရမယ်။အိုးဘလို့ထားရဲ။အိုးတွေဘလို့ပုံစံမထားအောင်ဇွန်းဆိုဘလို့ထား။အဲ့လိုအဲ့လိုကြီးမွေးကလေးကတင်လာပြီးတော့ကိုရဲစင်လောက်ကြောက်ကိုကတော်တော်ဟင်းချက်နိုင်တယ်ပြန်လာ။အဲ့လိုဆိုတော့အေးကအဲ့လိုစိတ်ပူရတယ်မှမပါဘူး။စကားလည်းဆောင်ပြောရမယ်ဆိုလို့ရှိရင်အခုကဒါတိမ်ကြံငယ်နှစ်ကုံတော့မယ်အခုဆိုဒီဇောင်းနိုင်ရောက်ပြီပေါ့နော်။ဒီဇောင်းနိုင်ဇာမုံးလာရောက်နေပြီနှစ်ကလည်းကုံတော့မယ်ဆိုတော့ဒီတစ်နှလုံးကိုကိုဘာလေးဘလို့လေးဖြတ်တန်းခဲ့လေ။ကိုအတွက်ဘာကြီးအကျိုးကျက်လက်ဒီကောင်းကောင်းလေးရှိပြီးတော့ကိုအတွက်ဆုပ်ယုပ်သွားရရရဘာကြီးလဲဆိုတာတေးကြာလိလာဆန်းစစ်ပြီးတော့ဒီနှစ်ယူရမှာလို့အကောင်းဆုံးပြပြင်မယ်အကောင်းဆုံးကြိုးစားမယ်ဆိုရယ်စိတ်နဲ့နှစ်တစ်ကိုချက်တန်းကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါ